quý bà cho bà đi tới trang lô đi ạ. Mục ní yo ya idu ralani imane di tang khoa Francis Thompson no ma weda na de Christmas lakhain thau ka san no lo. Cha bwa ti tu chang lo di yo pa we di yo takha da pa sha nan ga pa phi i si agi thau swa bo pa we di yo pa lan ga weda lo Christmas khwa ta ga la pa yan lakha pinya shi min tong ba no lo. Pa we di yo la pata khi pho sapa lo o lo i ao swa bo pa we di yo pa lan ga weda lo Christmas sa ta wi no lo. ပဝေဒီယောပါကိုကတဲ့အကံပမွဲဝေထပူးထဝိုက်တိတ္တောလောင်စွာဘောပဝေဒီယောပလံကားဝေတာလခရစ်မတ်လဆောင်တော်လောပဝေဒီယောစယံတယံတအတရာပကွေးဝေလပစုအခပယောနောစယတယံတအစမလဖာပမယုစွာဘောပဝေဒီယောပလံကားဝေတာလခရစ်မတ်စခေါန်ဒခရစ်မတ်ကနောလောပဝေတိယပါကုကအစမနောပဖလခွေကဤပတ္တထနိုင်စခုစကင်းစွာဘူပဝေတိယပမွဲဝေတာခရစ်မတ်နှုတ်ဆက်အစကရင်လဖနော်လောပဝေတိယလပနိုင်ပကောင်းပါရှင်ရဖို့ဒီအကန့်ပဖိဤစံစံအောင်တဲ့စယူလာစွာဘူပဝေတိယပမွဲဝေတာလခရစ်မတ်မုနာထအစအန်ခရစ်မတ်ညစာစာပွဲနော်လောအကွေပါတပွားတိတို့ထောင်းလို့ဒီရပဝေတိရစတုစကြလမွဲပါစမုံစပါခုခုဒုဒုပလမပါတာရန်ခုစထုတ်တိုင်းတန်တိုင်းအက္ကစနောလက်စယူရင်အဖို့ပထုံးစလစတုစတဆောစွာဘူပဝေတိရပမွဲဝေခရစ်မတ်စင်နော်လောလောပတခိဘောစခုစခန်အောင်စဆူနိုင်အောင်စတုစတဆောအောင်စွာဘူပဝေတိယပမောဝေတာလခရစ်မတ်အကြောင်းရှရာလနိအင်ပါနတိချီယောနော်လအိုက်ကွီပါတပတ်တိတို့ထောင်းအလုံးခရစ်အပ်ဖလိုက်မှုနီအကံမောနတိအောက်တိုင်းဝိုင်လန်တာရီကြီးပပနိဝေတာကိုဒီကိုကလာစိ